ကျွန်တော်နာမည်ကတော့မြင်းမင်းလူပါကျွန်တော်အခုဒီတင်ပြမယ့် tutorial လေးကတော့ကျွန်တော်တို့အဲ Mac တွေရဲ့ Safari version တန်းမှာအဲကျွန်တော်ဇော်ဂျီမမြင်တာလေးကိုဇော်ဂျီဖောင့်တွေဒီလိုမျိုးဖတ်မြင်တာလေးကိုကျွန်တော်ကဖတ်ရအောင်လုပ်ပြမှာဖြစ်ပါတယ် tutorial လေးနဲ့လုပ်ပြမှာဖြစ်ပါတယ်ကျွန်တော်တို့အရင်ဆုံးအဲ test browser အော် test editor တစ်ခုခုကိုကျွန်တော်တို့သွားရပြီးတော့အဲကျွန်တော်ဒီ CSS code လေးတွေရိုက်လိုက်မှာဖြစ်ပါတယ်အဲဒီ CSS code လေးတွေရိုက်ပြီးဆိုရင်တော့အဲကျွန်တော်တို့ဒီမှာသူ save လိုက်မယ် save as ကနေပြီးတော့ကျွန်တော်ကတော့ဒီ file name နေဒါမျိုးလေးပြီးလိုက်တော့ပေါ့အဲဒါကတော့အဆင်ပြေသလိုပြီးလို့ရပါတယ်ပြီးပြီးတော့ကျွန်တော်ဒီမှာ desktop ပေါ်မှာ save လုပ်လိုက်ပါမယ် save လုပ်ပြီးရင်ကျွန်တော်တို့ Safari ကိုပြန်သွားပါမယ် Safari မှာအခုဒီမှာကျွန်တော်မြန်မာသားတွေမှန်အောင်မမြင်ပါဘူးအဲ့တော့ကျွန်တော် Safari ပြီးလို့ရှိရင် preference အဲ့နေပြီးတော့ကျွန်တော် advanced မှာဒီ style sheet ဆိုတဲ့နေရာလေးမှာကျွန်တော်တို့ဒီမှာ author အားသားနေပြီးတော့ကျွန်တော်ခုန save ထားတဲ့ desktop ပေါ်ကဒီ css file လေးကိုရေးပြီးတော့ပြောင်းပေးလိုက်မှာဖြစ်ပါတယ်အဲ့လိုရေးပြလိုက်ရင်တော့ချက်ချင်းနဲ့အခုလိုမျိုးဒေါ်ဂျီဖောင့်တွေကိုမှန်ကန်သာမြင်ရမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်